ဒီတော့ MD News သတင်းဌာနရဲ့24နာရီသတင်းအစီအစဉ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့ချမ်းမြသာကြီးမြို့နယ်အခွန်ရုံးကိုအမည်မသိအမျိုးသားနှစ်ယောက်ကအချွေရီဘူးကုန်နဲ့လှုပ်ထားတဲ့လက်လုံပိုင်းနဲ့ပြစ်ပေါက်ခဲ့လို့ပောက်ကွဲမှုဖြစ်ပြီးဝန်ထမ်းတစ်ယောက်ဒဏ်ရာသွားတဲ့သတင်းရှန်ဟိုင်းမှာကျင်းပမဲ့ CNNE ပြပွဲမှာဝင်ပြမယ်ဆိုမြန်မာနိုင်ငံကပို့ကုန်လုပ်ငန်းရှင်တစ်ယောက်ကိုပြကန်း၄ကန်းအထိအခမဲ့ရမယ်သတင်းတပိတ်ချင်းမြို့နယ်ကကိုးပင်ရွာမှာရဟန်းတစ်ပါးကို PDF အဖွဲ့ကတနက်နေ့ပြစ်တက်ခဲ့မှုဖြစ်ပွားခဲ့တဲ့သတင်းကော့ဂရိတ်မြို့အတွင်းစီ KKO နဲ့ PDF အဖွဲ့တွေပြစ်ခတ်တာကြောင့်လက်နက်ကြီးကြီးကြပြီးဆရာတော်တပါးထိခိုက်ဒဏ်ရာရသွားတဲ့တဲ့အမျိုးသားတယောက်ကိုကားပေါ်ကတနက်နဲ့ပြစ်တာကြောင့်တေဆုံးရတဲ့ဖြစ်စဉ်တစ်ခုလဲချမှာဖြစ်သွားတဲ့တဲ့မြန်မာနဲ့ရုရှားအကြားပထမဆုံးအကြိမ်လေကြောင်းတိုက်ရိုက်ပြန်တမ်းတာတွေကိုလာမယ့်လမှာစမယ်တဲ့အခုနှစ်လေးလတာအတွင်းတောင်ညန်းသူရှုမီအပါအဝင်မိလောင်မှု845ကြိမ်ဖြစ်ပွားပြီးပြည်သူ50တယောက်တေဆုံးခဲ့တယ်လို့ကြက်7ဘီလီယံလောက်ဆုံးရှုံးခဲ့ရတဲ့တဲ့နဲ့အမျိုးသမီးတစ်ယောက်ကိုလူငယ်3ယောက်ကလူတုံးမှာအော်ပြီးအကူအညီတောင်းလို့တနက်နဲ့ပြစ်ပြီးထွက်ပြေးတဲ့ဖြစ်စဉ်တစ်ခုမန္တလေးမှာဖြစ်သွားတဲ့အကြောင်းတဲ့နဲ့ကိုတင်ဆက်ပေးမှာပါမနေ့ကဂျွန်လ15ရက်မနေ့10နာရီ35မိနစ်လောက်ကမန္တလေးတိုင်းဒေသကြီးချမ်းမြသာစီမြို့နယ်ကပြည်တွင်းခွန်များဦးစီးဌာနအလေအလက်အခွန်တန်းများဆိုင်ရာအခွန်ရုံး၅ကိုဆိုင်ကယ်တစ်စီးနဲ့လာတဲ့အမျိုးသားနှစ်ယောက်ကအချွေရီဘူးကုန်နဲ့လှုပ်ထားတဲ့လက်လုံပိုင်းနဲ့ပြစ်ပေါက်ခဲ့လို့ရုံးတွေကလုံချုံရေးခိတ်တယ်ပြီးကားပါကင်နဲ့ကျသွားခဲ့တာပါ။ဒါကြောင့်အဲ့ဒီရုံးကအသက်50နှစ်အရွယ်အကြီးတန်းဆေးရီတစ်ယောက်ရဲ့ဘက်ဘက်ခြေတလုံးမှာမစိုးရင်ရတဲ့ရပ်သွားခဲ့ပါတယ်။ဒါအပြင်ကားပါကင်မှာရပ်ထားတဲ့ကားတစ်စီးမှာလည်းထိခိုက်မှုတချို့ရှိခဲ့တာပါ။တရုတ်နိုင်ငံရှန်ဟိုင်းမြို့မှာလုပ်မဲ့6China International Import Expo CNIE မှာမြန်မာနိုင်ငံကစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့တယောက်ကိုပြကန်း၄ကန်းအထိအခမဲ့ပါဝင်ပြသနိုင်လို့စိတ်ဝင်စားသူတွေလာလျှောက်ကြဖို့ကုန်သွယ်ဆက်မှုအသင်းချုပ် UMSCCI ကအကြေညာထားပါဗျ။အဲ့ဒီပြပွဲကိုဒီနှစ်နိုဝင်ဘာလ5ရက်ကနေ10ရက်အထိလှုပ်သွားမှာပါ။မြန်မာနိုင်ငံရဲ့အရေးသွေးမြင့်ထုတ်ကုန်တွေကိုတရုတ်နိုင်ငံစီတင်ပို့ရောင်းချနိုင်ဖို့နဲ့ဝင်ငွေတွေတိုးမြင့်စေဖို့ရည်ရွယ်ပြီးမြန်မာနိုင်ငံကစီးပွားရေးလုပ်ငန်းရှင်တွေအတွက်ပြကန်း၄ကန်းစီကိုအခမဲ့ပံ့ပိုးပေးမှာဖြစ်ပါတယ်။ပြသမဲ့ကဏ္ဍစုံလာလျှောက်နိုင်ပြီးကက်သက်ထားတာမရှိသေးတဲ့အကြောင်းနဲ့စီးပွားရေးလုပ်ငန်းရှင်ဥယျဘလောက်ထိပြကန်းဖုံးခွင့်ပေးမယ်ဆိုတာကိုမသိသေးဘူးလို့လည်းသိရပါတယ်။မနေ့တိုင်းဒေသကြီးတပိတ်ချင်းမြို့နယ်ကကိုးပင်ရွာမနေ့လေးဗမော်ကလည်းအရှိတ်တဖာလုံးလောက်အကွာကယာယီတဲเจ้าမှာတဘာတဲ့သတင်းသုံးနေတဲ့တက်တော်60ဝါတော်70ဝါရှိတဲ့ရဟန်းတစ်ပါးဟာဂျွန်လ14ရက်မနေ့ပိုင်းကယာယီတဲเจ้าရဲ့တောင်ဘက်ယာကင်းထဲမှာ PDF အဖွဲ့ဝင်တွေကတနက်နဲ့ပြစ်တက်လို့ပြည်နယ်တော်မူနေတာကိုတွေ့ရတာပါ။အသက်ခံရတဲ့ရဟန်းဟာကိုးပင်ရွာထိပ်ကလုံချုံရေးတာဝန်ကျနေတဲ့စစ်တပ်နဲ့ကိုးပင်ရဲကင်းစခန်းဝင်းထဲကိုအဝင်ထွက်ရှိလို့အခုလိုတတ်သွားတာဖြစ်နိုင်ကြောင်းဒေသခံတယောက်ကသုံးသပ်ပါတယ်။ပြန်တော်မူသွားတဲ့ယဟန်ဟာလွန်ခဲ့တဲ့10နှစ်ကယဟန်ဝတ်ခဲ့ပြီးအခုယာယီတဲเจ้าမှာတဘာတဲ့သတင်းသုံးတာ9နှစ်လောက်ရှိပြီလို့သိရပါဗျ။မနေ့ကဂျွန်လ15ရက်ညနေမှာ KKO ခွဲထွက်အဖွဲ့နဲ့ PDF တွေကကရင်ပြည်နယ်ကော့ကရိတ်မြို့အခြေဆိုင်ခလာရ69တပ်ရင်းစီပစ်ခတ်လို့နယ်မြေကန်တပ်ရင်းဌာနချုပ်ကလက်နက်ကြီးတွေနဲ့ပြန်ပစ်ခတ်တာမှာအဲ့ဒီပူးပေါင်းအဖွဲ့တွေကမြို့အရှိမြောက်ဖက်စီစုခွာထွက်ပြေးသွားတာပါ။အဲ့ဒီဖြစ်စဉ်မှာPDF ပူပေါင်းအဖွဲ့ပြစ်ခတ်ခဲ့တဲ့လက်နက်ကြီးဘုံးစည်းတွေဟာရက်ွက်ထဲကဇော်တိကာယာမဖုံးတော်ကြီးကျောင်းဝင်းနဲ့ပင်မကျောင်းဆောင်မော်စီကြပြီးပောက်ကွဲလို့ကျောင်းထိုင်ဆရာတော်အရှင်ဗန္ဒနာကော်ဝိဒါမှာလက်နက်ကြီးထိမှန်ထိုင်ရရခဲ့ပြီးစေကုသမှုခံယူနေရပါတယ်။ဂျွန်လ15ရက်မနေ့9နာရီကျော်လောက်ကရှမ်းပြည်နယ်လဲချမြို့မြို့လယ်ကောင်စီအရှိတ်ဘက်ကကားလက်မကိုဖျက်ကူးတဲ့လူလက်ပိုင်းအမည်မသိအမျိုးသားတစ်ယောက်ကိုမော်တော်ယာဉ်တစ်စီးပေါ်ကနေတနက်နေ့ပြစ်သွားလို့အဲ့ဒီအမျိုးသားရဲ့ဘယ်ဘက်နံရိုးကိုကြည့်ထိမှန်ပြီးနေရာမှာတင်ပွဲချင်းပြီးတေဆုံသွားတာပါ။မပြစ်ခင်ကားပေါ်တက်ဖို့ခေါ်ပြီးတော့မလိုက်လို့ပြစ်တာဖြစ်ကြောင်းဒေသတွင်းသတင်းတွေမှာဖော်ပြပါတယ်။တေဆုံသူကိုစစ်တဲ့အခါကြောပုတ်အိတ်ထဲရေတပ်မှုနဲ့လောက်လေးကွာကိုပဲတွေ့ရပြီးတော့ပြစ်သူကိုဖမ်းမိဖို့လုပ်နေပါပြီ။မြန်မာနိုင်ငံအနေနဲ့လာမယ့်ဇူလိုင်လကျရင်ရုရှားနိုင်ငံနဲ့ပထမဆုံးကြိမ်လေကြောင်းပြန်သတ်မှုတွေလှုပ်ဆောင်သွားမှာဖြစ်တယ်လို့ယင်းနီမြွနယ်မှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာကန်စော်ကဇူလ14ရက်ကနေ18ရက်အထိရုရှားနိုင်ငံစိန့်ပီတာဘရက်မြို့မှာလုပ်တဲ့နိုင်ငံတကာစီးပွားရေးဖိုရမ်ကိုတက်လာချိန်မှာရုရှားမီဒီယာတစ်ခုကိုပြောခဲ့တာပါ။မြန်မာနိုင်ငံအခြေဆိုင်မြန်မာ Airway International လေကြောင်းလိုင်းကရုရှားနိုင်ငံမော်စကိုမြို့နဲ့ Novosibirsk မြို့တွေစီပြန်သတ်မှာဖြစ်ပြီးရန်ကုန်မန္တလေးမြို့တို့ကနေရုရှားနိုင်ငံမော်စကိုမြို့နဲ့နိုဗိုစီဘစ်စ်မြို့တို့စီလေကြောင်းခရီးစဉ်တပတ်ကိုတစ်ကြိမ်နှုန်းပြန်တမ်းပွဲရှိနေတာပါ2023ခုနှစ်ဇန်နဝါရီလကနေဧပြီလအထိလေးလတာကာလအတွင်းမြန်မာနိုင်ငံတဝင်းလုံးအတိုင်းအတာနဲ့မီးဗိုမီ125ကြိမ်ပ
ပေါ်စာမီ213ကျိန်အလိုလျောက်မီ15ကျိန်လျှက်စစ်မီ200ကျိန်မတမသူရှို့မီ49ကျိန်တော်မီ88ကျိန်တောင်ညံသူရှို့မီ54ကျိန်မိုးကျိုးပြစ်2ကျိန်စုစုပေါင်း845ကျိန်လောင်ကျွမ်းခဲ့တာပါမီလောက်နာကြောင့်ပျက်စီးရတဲ့အင်ဂျင်အဆအဦး1900လုံးမှာဆက်ရုံအလုံးယုံ6လုံးနဲ့ဂိုးထောင်အလုံး120ပါခဲ့ပြီးတော့မီးပေးသည့်ပြည်သူ4542ယောက်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတာပါမီလောက်နာကြောင့်လူ52ယောက်သေဆုံးပြီးတရတယောက်ဒဏ်ရာရတယ်လို့တရိတ်ဆန်2984កောင်သေဆုံးပြီးငွေကျပ်17ဘီလီယံလောက်ဆုံးရှုံးခဲ့ရတာပါမန္တလေးဒေသကြီးပြည်ကြီးတကုံမြို့နယ်ကအမြောက်ရီမင်းကြီးလန်းမန္တလေးလာရှိုးတန်လန်းဘေးမှာဇွန်လ15ရက်ည9နာရီထိုးပြီးကစားလောက်ကအသက်50လောက်ရှိမဲ့အမျိုးသမီးကြီးဟာအနက်ရောင်စကူပီဆိုင်ကနဲ့လာတော့မျက်နှာချင်းဆိုင်ကမောင်းလာတဲ့စီဇက်အိုင်မျိုးစားအနက်ရောင်ဆိုင်ကပေါ်ကလူငယ်3ယောက်ကသူ့ဆိုင်ကကိုဝိုင်းပြီးတော့လူကြတာပါဒါကြောင့်ပတ်ဝန်းကျင်ကိုအကူအညီတောင်းလို့တောရောက်ထရာတယောက်ကတနက်အတူနဲ့တစ်ချက်ပြစ်ပြီးထွက်ပြေးသွားတာမှာအမျိုးသမီးကြီးကမစိုးရိမ်ရဘဘက်ပခုံးဖောက်ထွက်တန်ရတစ်ချက်ရခဲ့ပါတယ်ဒီနေ့အတွက်သတင်းတင်ဆက်မှုကဒီနေရာမှာပြပါပြီနောက်ရက်ဒီမှာလဲထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကို MD News သတင်းဌာနကတင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ကြည့်ရှုနားဆင်ဖို့ဖိတ်ခေါ်ပါရစေခင်ဗျာ